ယူနိုက်တက်မှာကစားသမားတိုးရဲ့ပုံကန်ချင်းကိုခံနေရပေမဲ့ယာတီကုံထိနီးပြရာလူအတွက်အာမခံချက်ရှိနေတဲ့ဆိုရှာပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒေလီမီသတင်းစာရဲ့ဖော်ပြချက်အရမန်ချက်စတာယူနိုက်တက်နီးပြဆိုရှာဟာကစားသမားတိုးရဲ့ပုံကန်ချင်းကိုခံနေရပေမဲ့နီးပြရာလူအတွက်ယာတီကုံထိအာမခံချက်ရရှိထားတယ်လို့သိရပါတယ်လေဘာဘူးကို၅ခုပြည့်ရှုံးနေခဲ့တဲ့ပွဲစဉ်ကစတင်ပြီးဆိုရှာအနေနဲ့ဖီးယားတွေစတင်ရင်ဆိုင်ခဲ့ရပါတယ်။ဒါပေမဲ့တော်တင်ရန်ရဲ့ပွဲစဉ်မှာနိုင်ပွဲပြန်လည်ရရှိခဲ့ပြီးနောက်ဖီးယားတွေအောက်ကယုံထွက်နိုင်ခဲ့ပါတယ်။မန်ချက်စတာဒါဘီမှာရှယ်တပွဲရှုံးနေခဲ့ပြီးနောက်ယူနိုက်တက်ကနဝင်ကွဲလှယ်လူရိုင်ကင်းကဆိုရှာအနေနဲ့ယူနိုက်တက်နီးပြရာတို့ကိုလက်လွတ်သင့်ပြီးလို့ပြင်းပြင်းထန်ထန်ဝေဖန်လိုက်ပါတယ်။ဒီလီမီသတင်းစာရဲ့ဖော်ပြချက်မှာတော့ဆိုရှာဟာအ ਨੇ ဆုံးယာတီကုံထိနီးပြရာတို့အတွက်အာမခံချက်ရရှိထားပါတယ်။ပြီးခဲ့တဲ့နေရာလေးတုန်းကအသင်းနဲ့စာချုပ်တက်တန်း3နှစ်တိုးခဲ့တဲ့ဆိုရှာဟာအခါတည်းဆုံးပြည်ရင်းပြိုင်ပွဲ2သင်းကိုဇက်တိုက်ရှုံးနိမ့်ခဲ့တာကြောင့်ဝေဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ United အသင်းမှာရှိနေတဲ့အမီမဖော်လို့သူကစားသမားတစ်ယောက်ကတော့ဆိုရှာရဲ့စီမံခန့်ခွဲမှုတွေကိုစိတ်ပြတ်နေပြီးပုံကန်မှုတွေပြုလုပ်နေပါတယ်။ဘယ်ကစားသမားဖြစ်မလဲဆိုတာတိတိကျကျဖော်ပြထားခြင်းမရှိပေမဲ့ပရိသတ်တွေကတော့ဗန်ဒီဘီ၊ဆန်ချို၊မာရှယ်တို့၃ယောက်ထဲကတစ်ယောက်ဖြစ်မယ်လို့အထင်ကြီးပေးနေကြပါတယ်။ယူနိုက်တက်ကွန်လဲလိုဘရူနိုဖာနယ်တက်ကတော့မန်စီးတီးနဲ့ပွဲစဉ်မတိုင်ခင်တုန်းကနီးပြဆိုရှာဘက်ကနေအပြေးဝါကာကွယ်ပေးသွားခဲ့ပါတယ်။ဖာနယ်တက်ကဆိုရှာဟာတကယ်ကိုပုံကူကြီးကောင်းတဲ့သူတစ်ယောက်ပါ။သူ့ရဲ့လူသားဆန်မှုတွေကိုအားလုံးသိကြမယ်ထင်ပါတယ်။ရတဲ့ဆိုတွေကြောင့်ကျွန်တော်တို့ရောပရိသတ်တွေရောဆိုရှာပါစိတ်မကောင်းဖြစ်နေကြပါတယ်။ကျွန်တော်တို့ဟာရတဲ့တွေစုပ်ပြတ်တက်နေတဲ့အခါနီးပြကိုပဲပြစ်တင်ဖို့လွယ်ကူပါတယ်။ဒါပေမဲ့ကျွန်တော်တို့ဟာကွင်းထဲမှာကစားနေတဲ့သူတွေပါ။ကျွန်တော်တို့ကသာရလက်ပိုင်းပူကောင်းလာအောင်လုပ်တင်ပါတယ်။မနေ့ကဘောလုံးရသည်မှာကျွန်တော်တို့အကောင်းဆုံးကြော်ဖြတ်နိုင်မယ်လို့ဘယ်သူမှမထင်ထားကြပါဘူးကျွန်တော်တို့တော့ဒီစူးဖွဲ့ကိုတိုးတက်မှုရှိအောင်ဆိုရှာကဆွမ်းဆောင်ပေးနိုင်ခဲ့တယ်လို့ထင်ပါတယ်ကျွန်တော်တို့အင်ဝင်မှာရာသင်းတလောက်အမှတ်တွေမရသေးပေမဲ့ဒါရီအားလုံးနဲ့သက်ဆိုင်နေတာဆိုရှာတယောက်တည်းမဟုတ်ပါဘူးလို့ပြောဆိုသွားခဲ့ပါတယ် United ဟာအင်ဝင်မှာလီဗာပူးကို၅ဂိုးပြည့်ရှုံးနိမ့်ခဲ့ပြီးနောက်ပိုင်းပရီးမီးယားလိဂ်နီးပြ3တီတီရှေ့စဉ်နောက်ဆင့်ထောက်ခံခဲ့ရပေမဲ့အဲ့ဒီမှာနီးပြဆိုရှာကတော့အပါဝင်လာခြင်းမရှိသေးပါဘူးဒီဘာဘူးကိုရှုံးနေခဲ့တဲ့ပွဲစဉ်ပြီးတော့ကလည်းဆိုရှာကိုထုတ်ပယ်ပြီးကွန်ဒီကိုပဲနီးပြအဖြစ်ခန့်အပ်တော့မယ်ဆိုတဲ့သတင်းတွေကြဲကြဲလောင်လောင်ထွက်ပေါ်ခဲ့ပေမဲ့အဆုံးသတ်မှာတော့ဖြစ်မလာခဲ့ပါဘူး။လက်ရှိချိန်မှာကွန်ဒီဟာလည်းတော်တင်ဟန်အသင်းရဲ့နီးပြဖြစ်သွားတာကြောင့်ဆိုရှာထုတ်ပယ်ခံခဲ့ရမယ်ဆိုရင် United နီးပြအသစ်ဘယ်သူဖြစ်မလဲဆိုတာကစိတ်ဝင်စားဖို့ကောင်းနေပါတယ်။အမီးရဲ့သတင်းဌာနရဲ့ဖော်ပြချက်မှာတော့ Manchester United ဟာလက်ရှိ Leicester နီးပြ Brandon Rodgers ကိုနီးပြအသစ်ဖြစ်ခန့်အပ်ဖို့နှုတ်အားဖြင့်သဘောတူညီမှုရရှိခဲ့ပြီလို့သိရပါတယ်။Brandon Rodgers ကတော့ United ကိုယာတီကုံမှကင်တွယ်ဖို့စဉ်းစားထားပေမဲ့ United ဘုတ်ဖွဲ့ဝင်တွေကဒါမဲ့ရဲတဲ့ဘက်အတွင်းနီးပြအသစ်အပြင်ခန့်အပ်သွားဖို့ရှိနေပါတယ် Brandon Rodgers အနေနဲ့ United နီးပြအသစ်ဖြစ်လာနိုင်မလားမဘလဖော်ပရိသတ်ကြီးကဘယ်လိုများထင်မိပါသလဲ comment မှာဝင်ရောက်ဆွေးနွေးတော်လို့ရပါတယ်